ျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါ်ဆန်းစုကြည်ရဲ့ရန်ကုန်တိုင်းပြည်ပပါတီစည်းရုံးရေးခီးစဉ်ဖြင့်တနင်္လာရီတိုင်းတဝယ်မြို့နယ်ကိုဇန်နဝါရီလ29ရက်နေ့မှာနေချင်းပြန်သွားရောက်ခဲ့ပါတယ်တဝဲခီးစဉ်တွင်ဒေါ်ဆန်းစုကြည်လာရောက်ရာလမ်းတစ်လျှောက်တောင်းနဲ့ချီတဲ့ပြည်သူလူထုကဝမ်းသာအားရကြိုးစိုးနှုတ်ဆက်ခဲ့ကြပါတယ်။ယာနဲ့ချီတဲ့ဆိုင်ကယ်စီးပြည်သူတွေကလည်းဒေါ်ဆန်းစုကြည်သွားရောက်ရာလမ်းတစ်လျှောက်တောက်လျှောက်လိုက်ပါလာခဲ့ကြပြီးအင်အားဖြည့်ကြိုးစိုးနှုတ်ဆက်ခဲ့ကြပါတယ်မနက်၈နာရီကစတင်ပြီးဒဝယ်မြို့ကိုမြမလေချောင်းလိုင်းနဲ့ရောက်ရှိလာတဲ့ဒေါ်ဆန်းစုကြည်ဟာဒဝယ်မြို့ NLD ရုပ်ရှင်မှာပြည်သူတွေကိုမိန့်ခွန်းစကားပြောကြားခဲ့ပါတယ်။အဲဒီနောက်လောင်းလုံမြို့နယ်ကိုဆက်လက်သွားရောက်ခဲ့ပြီးလောင်းလုံမှာခိတနာကပြည်သူလူထုကိုအားပေးစကားပြောကြားပါတယ်။ကြားပြတ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးဒေါ်ဆန်းစုကြည်က NLD ပါတီကိုမဲပေးကြဖို့ပြည်သူလူထုကိုတောင်းဆိုခဲ့ပါတယ်။အခုတနေ့ပါတီကပြည်သူပြည်သားတွေကပတ်တည်ရှိရှိနဲ့ဒီမိုကရေစီကိုထောက်ခံရဲတယ်ဆိုတာကိုဒီတိုင်းတွေလုံးဝပြလိုက်တာမဟုတ်ဘူးဒီတိုင်းတွေလုံးဝလည်းဝတ်ကြည့်ထောက်ခံရဲတယ်။
ခီးစဉ်ဖြစ်တဲ့တဝဲခီးစဉ်တွင်ပြည်သူလူထုဟာဒေါ်ဆန်းစုကြည်ကိုနှွေးထွေးလိုက်လဲစွာကျိုးစိုးထောက်ခံခဲ့ကြတဲ့အတွက်ဒေါ်ဆန်းစုကြည်ရဲ့ကြားဖြတ်ရွေးကောက်ပွဲအကျိုးစီယုံရေးခီးစဉ်ဟာအောင်မြင်စွာပြီးဆုံးသွားခဲ့တာဖြစ်ပါတယ်ရှင်။